စဘာဆိုင်ဧက၈သိန်းနီးပါးအထိရေကြီးနှင်းမြှုပ်မှုကလာမယ့်လေးလအတွင်းတည်ရမှုရှိလာနိုင်တယ်လို့စံစဘာလုပ်ငန်းလုပ်ကိုင်သူတွေကတုံ့တက်လိုက်ပါတယ်။ဟန်နာသတင်းပေးပို့ထားပါတယ်ခင်ဗျာ။ပြည်ခဲ့တဲ့စက်တင်ဘာလဆန်းကတည်းကစပြီးနိုင်ငံတော်မြေပြိုရေကြီးနှင်းမြှုပ်မှုတွေကြောင့်မြို့ပေါင်း60နီးပါးကလယ်ဧကပေါင်း8သိန်းနီးပါးပျက်စီးခဲ့ရပေမဲ့အဲ့ဒီအကျိုးတည်ရောက်မှုကလာမယ့်လီလအတွင်းမှာတည်ရောက်လာမှာဖြစ်တယ်လို့ဘကူတိုင်းအတွင်းကကိုယ်တိုင်စိတ်ပျိုးထုတ်လုပ်သူဆန်ဆက်ပန်ရှင်တူကပြောပါတယ်ဒီလိုတော့မလို့ရတယ်ကွာဦးထင်တာပေါ့နော်။တော့ဦးထင်တာတော့လီလာရဲ့ဟိုဘက်လောက်ကြမှာအကျိုးကြောင့်နေတော့သုံးလားလီလာဟိုဘက်ကြမှာတော့ပုံမထင်ဘူး။ဦးလိုလိုရပါတော့လို့ဆိုတော့ဒီကွာဟောင်းထန်ဟောင်းရတယ်ခုထားတာအဲညာလေးညာလေးဆိုတာပြီးခဲ့တဲ့ဒီဟိုလက်ကျန်နေရတယ်ပြန်ပြီးတာပေါ့ကြည့်ရ။အဲလက်ကျန်ကျန်နေရတယ်ဆိုတော့လက်ကျန်အဲဒီဟာကြီးပြန်ပြီးကြတယ်လိုက်ခုလို့ကျင်အခုဒီလိုလာထုတ်တာဆန္ဒကတန်လီတန်းလောက်လီတန်းအပေါ်မှာအဲရှိနေတယ်လို့သူရင်းရံကြည့်ဝင်တာထုတ်တာ။လက်တလုံးမှာဆန်စည်းတွေကိုစစ်ကောင်စီကတလားတစ်ကြိမ်ထုတ်ပြန်ပြီးဈေးတင်ရောင်းရင်ဖန်စီထောင်ချတဲ့အထိပြင်းပြင်းထန်ထန်အရေးယူနေလို့စပါးတွေရင်းနှီးမြုပ်ပြီးနောက်ဆန်စည်းအစမတန်မြင့်တက်လာတာမျိုးတော့မတွေ့ရပါဘူး။ဒီလိုအခြေအနေတွေရှိနေပေမဲ့ဧက၈သိန်းနီးပါးရေကြီးနှီးမြုပ်မှုကတိုင်းတစ်ခုလုံးစာလောက်ရဲ့စဘာဆိုင်ဧကတစ်ခုစာဖြစ်နေတဲ့အတွက်ပြည်တွင်းဝန်စာဖွလုံရေးအတွက်လာမယ့်နွေစဘာပေါ်ချိန်ကြမှာပဲဆန်ပြပတင်ပို့ရလုပ်ငန်းကိုစဉ်းစားတင်တယ်လို့အရာဝတီတိုင်းကဆန်စဘာလုပ်ငန်းလုပ်ကိုင်သူတူကကြံပြပါတယ်ဥပမာပြောရရင်အခုလက်ရှိကျန်တဲ့ဧကကျန်တဲ့ဧကပေါ့နော်ကျန်တဲ့ဧကရဲ့ဟိုအကြမ်းင်းအထွန်းလုံးအတွက်လည်းပြည်ပြီးဥရဒါစားလုံးမှုအရေးကြီးရမှာလည်းနော်စားလုံးမှုအရေးကြီးတယ်အဲ့စားလုံးမှုကြီးလဲလို့အလောက်ကလည်းပူရှန်တယ်ဆိုရင်တော်မဒီအခုပြည့်စည်တဲ့နေရာတွေပြန်ဆက်ပြီးတော့ဖတ်တဲ့ຫນွေပေါ့အဲ့လိုဒီထွက်ထွက်တဲ့အချိန်ကြာမှာပဲအဲအိတ်ဆိုးဆိုတာဖြစ်တယ်နော်ဟောနောက်ဘောဆိုရင်တော့အဲသူကဟိုနှလုံးသားခုလေနောက်နောက်တစ်ခုကအဲလက်ထက်မှာလည်းလက်ကျန်ဘယ်လောက်ရှိတယ်လို့ပါအဲ့ဒါဆက်ရေးသေးပါရဲ့ဒါနဲ့အခုချိန်တော့အနည်းဆုံးကိုကြည့်ကြဖို့တော့လိုတာရောတစ်ခုလက်တော်ရည်ကြီးနှမျိုးမှုစတဲ့တဘာဝဘေးကတမိုင်းတလျှောက်ဆိုးရဆုံးအခြေအနေဖြစ်လာတဲ့အတွက်မီယိုဖလာလုတ်ကင်လာတဲ့ဆန်စပါးလုပ်ငန်းအပြင်ကြီးလက်ဒေသရှိအခြေခံအဆောက်အုံတွေရဲ့အသက်အိုးအိမ်စိန်နဲ့ကျွမ်းသားတွေပါမကြံပျက်စီးဆုံးရှုံးခဲ့ရတာဖြစ်ပါတယ်။ဒါကြောင့်ဆန်စပါးလုပ်ငန်းကိုဆက်လက်လုတ်ကင်ဖို့ကစိုးရိမ်စိတ်တွေဖြစ်လာတယ်လို့ပြီးခဲ့တဲ့နှစ်မိုးစပါးရာသီမှာရည်ကြီးနှမျိုးမှုကိုအကြီးကျယ်ခံစားခဲ့ရတဲ့ဘကိုးအရှိချမ်းဒေသကစပါးကိုယ်တိုင်စိုက်ပျိုးတဲ့ဆန်ဆက်ပိုင်ရှင်တူကခုလိုပြောပါတယ်။ဟုတ်ရင်တော့ဆေးရီဝါလိမရှိရင်တော့ရီဝါကြီးရကြီးတယ်ဒါမဲ့ဒီလောက်ဧကဘောင်းလောက်ဝါကြီးဆိုတော့ဦးလေးဟိုဆိုးရည်လေးရှိတယ်ဘာလို့ဆိုတော့ဆက်ပိုင်တယောက်နေတယ်ကိုကလည်းကိုကလည်းတောင်းသူတယောက်နေတယ်ပေါ့နော်အဲ့လိုဆိုးရည်လေးတော့ရှိတယ်ဘာလို့ဆိုတော့ဒီကောက်ဟိုဂျန်နရီ50လုံးနဲ့တွေ့ရတော့မှဒီဧကခွန်ဝင်းညော်လို့ဆိုတော့ညောက်ကြည့်တာဟုတ်တယ်ဟုတ်တယ်လားအဲဘလောက်ဟိုဆက်သွားတယ်ကျွန်တော်ဒီပြစီရအခုကလူရင်းအဲ့ပြင်းနေပြစီတာမဟုတ်ဘူးလေအများကြီးနွားရောပါရောလူရောအကုန်လုံးဦးကြီးအင်ကြီးတွေပါအဲ့လိုမျိုးကြီးဖြစ်လာတယ်လက်ရှိအခြေအနေမှာဒါတကယ်ပညာရှင်ဟိုကတော့ဘာလို့ဖြစ်လာလဲဆိုတော့တိကျတာသူတို့တွေ့ချက်လို့များတယ်ဟိုကဦးလို့ကြတော့နည်းနည်းပြောရတော့နည်းနည်းခက်တာပေါ့ဒါကြီးကပြောရရင်လည်းအတွေ့အကြုံလုံးဝအတိအကျလို့ဖြစ်နေတာမြန်မာနိုင်ငံမှာစုစုပေါင်းစပါးဆိုင်ဧက18တန်းရှိတယ်လို့စစ်ကောင်စီကထုတ်ပြန်ထားပြီးစုစုပေါင်းဆန်တန်ချင်း73တန်းကနေ15တန်းအထိထွက်ရှိနေတယ်လို့မြန်မာနိုင်ငံဆန်စပါးအတင်းချုပ်ကလည်းထုတ်ပြန်ထားပါတယ်။စပါးဆိုင်ဧက8တန်းပျက်စီးလို့လက်တလုံးမှာဆန်ဖူလုံဖို့အတွက်စိုးရိမ်စရာမရှိပေမဲ့လာမယ့်5-6လအတွင်းမှာတော့နောက်ဆက်တွဲဖြစ်လာနိုင်တဲ့တက်ရောက်မှုတွေကိုဆန်စပါးလုပ်ငန်းလုပ်ကင်တူတွေကစိုးရိမ်နေကြတာဖြစ်ပါတယ်။ကျွန်မဟန္နာပါ။